လူစာနာအကူအညီတွေသူတို့နိုင်ငံတကာမှာတောင်းတယ်တို့ပေဒီညာလဲဒီစကိုင်းမန္တလေးအငလင်းနေအကုန်လုံးဖြစ်သွားတဲ့နေရာဒေသတော်တော်လေးအချိန်ကြာတဲ့အထိပေါ့နော်တပတ်ကျော်10 ရက်ကျော်ကြာတဲ့အချိန်ဒီကဲတင်နိုင်ခြင်းမရှိခဲ့တာတွေတော်တော်များများတွေ့ရတယ်အဲ့စကိုင်းကိုရောက်တဲ့ကျွန်တော်တို့ဒီရဲဘော်တွေပြန်ပြောပြရတယ်ပေါ့နော်။စကိုင်းမျိုးတွေဝင်လိုက်တာနဲ့ပုတ်စော်တွေကထောင်းခါလို့ဒါဟန်ငလင်းလှုပ်ပြီးလို့ဒီတလားလောက်ကြာတဲ့အချိန်နေထားထိရဒီတိုင်းကြီးပဲဝင်ကူရဲသူတွေကိုဘာလုပ်လဲဖမ်းတယ်ငါတို့အမိန်ပါလားပရိုက်တာတွေဝင်တယ်ဝင်ခွင့်မပေးဘူးသူကြီးကြရမှာဆိုတာဒါမျိုးတွေအထိအတန်ကြီးပြန်ကြရတယ်သူတို့ကိုယ်တိုင်ကဒီကားချင်းစာနာမှုနဲ့ဝင်လာတဲ့ကယ်ဆယ်ရေးတွေကိုအဝင်မခံဘဲနဲ့ဒီမြေပြင်မှာတကယ်လက်တွေ့မှာပြိပင်တာမျိုးတွေပါမျိုးတွေရှိတယ်သူတို့လွတ်တဲ့နေရာပဲသွားပြီးကယ်ရမယ်ငါတို့မလွတ်တဲ့နေရာဆိုမသွားရဘူးဆိုတဲ့ပုံစံမျိုးကယ်ဆယ်ရေးလုပ်ဖို့လာတဲ့ဟာတောင်မှအုတ်ချွေမူယုံလို့စစ်တပ်တို့ရဲ့ထောက်ခံတာတွေပါမှကုလို့ရမယ်ဖြစ်နေတဲ့နိုင်ငံတနိုင်ငံတနက်ပြောင်းနေချာမှာကယ်ဆယ်ရေးမလုပ်နိုင်ဘူးဆိုပြီးတော့ပြောင်းသွားကြတဲ့နိုင်ငံတကာကယ်ဆယ်ရေးလည်းကျွန်တော်တို့တွေ့လိုက်ရတယ်စစ်ကောင်စီကနဲ့အစီအပြေတဲ့ပနာရတဲ့နိုင်ငံကိုတော့အဝင်ခံမယ်ငါတို့မကူရဲနိုင်ငါတို့ဘက်ကမပါတဲ့နိုင်ငံဆိုမဝင်ခဲ့နဲ့ဆိုတဲ့ပုံစံမျိုးတွေလည်းဒါကျွန်တော်တို့ဒီ social တွေမှာတွေ့လိုက်ရကြားလိုက်တာပဲကယ်ဆယ်ရေးပစ္စည်းတွေဒါပေမဲ့လေရင်ကွင်းရဲမှာပဲဒီတိုင်းပုံပြစ်ထားလိုက်တဲ့ပစ္စည်းတွေပဲတက်လာတယ်တကယ်မြေပြင်မှာစီတူလူထုကိုထောက်ပံ့တဲ့အရာတခုထိထိရောက်ရောက်လုပ်ပေးရအရာတခုဘာတခုမှရှိမလာဘူးပေါ့နော်ဘယ်မှာလဲသူတို့ပြောထားတဲ့လူစာနာမှုတွေဒါတခုမှမရှိအာနာသိန်းစစ်တပ်အနေနဲ့ပေါ့နော်သူတို့နိုင်ငံတကာအခွင့်အရေးတွေသူတို့ယူတယ်ဒီလူစာနာကိစ္စတွေကနေပတ်သက်ပြီးရထားတဲ့ရိတ်ခါတွေရှိရပေါ့နော်ဒီရိတ်ခါတွေကိုသူတို့ကဒီလူလူစီကိုမဖြတ်ဝေဘူးလားလို့မေးရယ်သူတို့တို့အကျိုးမြတ်ရှိအောင်ပဲလုပ်တာဘလို့အကျိုးမြတ်ရှိအောင်လို့ဆိုကျွန်တော်တို့ဒေတာဘက်ဒီမှာကြုံရတယ်အိမ်လောင်စရာပေးရတယ်ဖက်ပုံပြင်ပေးရတယ်ဒါကဘာလို့တာလဲတကောင်စင်းကောက်လိုက်တာအဲ့အတွက်ဒီရိတ်ခါတွေကိုသူတို့ထုတ်တုံးတယ်ဒီဘက်ဒီမှာဆိုအိမ်လောင်စရာတွေကမပုံမြင်တွေကပြီးတော့တွားယူကြတယ်အိမ်လောင်တရားပြနိုင်ရင်တဲ့အိမ်လောင်ဘလောက်ရမယ်ဒီရောက်ကိုဘလောက်ရမှာလဲဆိုတော့စားဝတ်နေကြက်တဲနေကြတဲ့အခါမှာပြည်သူတွေကရုံရင်းဆန်ကသွားယူကြတယ်နောက်မှအဲ့မှာပွဲသားတွေဖြစ်လာတဲ့ရွာထဲမှာအိမ်လောင်စရာတွေပေးလိုက်ငါတို့ဖောက်ငါတို့ထုတ်ယူပေးမယ်ဆိုပြီးတော့အိမ်လောင်စရာတွေအကုန်လုံးထပ်လိုက်ကြီးပါသွားတယ်တချို့အိမ်လောင်စရာတွေကထပ်လိုက်တယ်မရတဲ့ပြည်တွေကအများကြီးဒါပေမဲ့သူတို့ data တွေရောက်သွားလို့သူတို့လာမယ့်ရွေးကောက်ပွဲတဲ့သူတို့တကောင်စင်းကောက်ယူမှုတွေဒေတာတွေမှာသူတို့စင်မကောက်နိုင်တော့ဖြစ်တဲ့ဒီနိုင်ငံတကာရထားတဲ့အကူအညီတွေကိုသူတို့ကဘယ်နေရာမှာပြန်တော့လဲသူတို့ကအကျိုးမြတ်ဘယ်လိုမျိုးပြန်ရှာသူတို့ပြန်တော့တယ်ဒါလည်းနိုင်ငံတကာကိုသိတယ်သူတို့ကဒီမှာချပေးလိုက်တဲ့ပစ္စည်းတွေကိုဘာလို့ရလဲဝေရပုံလေးဓာတ်ပုံမှတ်တမ်းရပြီးတော့ပြန်ပို့လိုက်တယ်တကယ်လက်တွေ့ကြီးပြင်မှာကြတော့အဲ့လိုပစ္စည်းကိုမပေးဘူးလားပေးတယ်သို့တော်ပေးညာလေဒီနိုင်ငံတကာကမတောင်းတဲ့ဒီအိမ်တောင်စရာတွေမိတ်ကျူတွေဒါတွေအကုန်လုံးကို data အချက်လက်တွေအကုန်လုံးကောင်းတယ်အဲ့ချို့ NGO site တွေကနေပြီးတော့ကျေးလက်တွေကြားတွေကိုဝင်ခိုင်းတယ်ဝင်ခိုင်းပြီးတော့ဒီ data အချက်လက်တောင်းယူမှုကိစ္စကြီးကြည်ပြင်းပြလှုပ်လာတာဘူးတွေ့ရတယ်ဒီကောက်ပွဲနီးလာနေကြသူတို့အဲ့ပစ္စည်းတွေထုတ်သုံးမှာပဲဒီသူတို့လိုချင်တဲ့ data တွေသူတို့ထိုင်းနေညှာအောင်မှာကဲလူထုစီကိုရစေချင်တာဆိုသူတို့လူထုအတွက်ကျူးပေါ့သူတို့အတွက်ကျိုးလို့မဟုတ်ရင်လောင်းလိုက်တဲ့တပုံမျိုးပဲ